ဒီဘောင်းမီလေးကိုတင်မယ်ပေါ့နော်အဲ့တော့အမကဘောင်းမီအရှိပြတဲ့အတွက်ရှေ့မှာဘောင်းမီအရှိစိုက်ကက်ထုံလေးတင်ပေးထားပြီပေါ့နော်အဲ့စိုက်ကက်ကနေအမကူးချလိုက်တယ်ကူးချပြီးတော့မှဒီဘောင်းမီရဲ့အပွားဖြစ်တဲ့အတွက်အမတို့ကကားမယ်ပေါ့နော်သူကအရှိမှာzip နဲ့ပြီးကြလို့ရှိရင်သူကဒီဥစ္စာကြတော့အထဲဘက်ကိုတောက်ချုပ်ထားတာမဟုတ်ဘဲနဲ့ခောက်ပြီးဖိထားတဲ့ဟာလေးပေါ့နော်အဲ့ဒါပါမယ်ပြီးကြလို့ရှိရင်ဘောင်းမီကအကားအကားဆိုတော့အမတို့ကအကားကိုရှဲ့မယ်နော်ဒီဥစ္စာကအမမီဒီယံ site ကနေပြီးတော့ကူးထုတ်ထားတဲ့ဟာပေါ့နော်မီဒီယံ site ကနေပြီးကူးထုတ်ထားတဲ့ဟာရှေ့ဆန်ဒီအောက်မှာနောက်ချမ်းပေါ့နော်အခုချင်းစီလည်းပြတော့မယ်ကင်မရာမဆန်းလို့ပါအဲ့တော့ဒီမှာအမတို့ကအောက်ကားဖြစ်တဲ့အတွက်အောက်ကိုရှက်နော်အောက်ကိုရှက်မှာဖြစ်တဲ့အတွက်အမတို့ဒီအောက်ရှေ့ကနေပြီးတော့မှအောက်ရှေ့ကနေမှအမတို့က5 cm ကားမယ်ပေါ့နော်ဒီကွာရှိတဲ့ဘက်ကိုဒီလိုမျိုး5 cm ချက်လိုက်မယ်ချက်ပြီးသွားလို့ရှင်ဆွဲပါမယ်ဆွဲတဲ့အခါမှာပထမ original မြင်းနာကိုကတ်လက်ရလေးပြပြလေးဆွဲမယ်နော်အဲ့လိုလေးဆွဲသွားမယ်ဆွဲသွားပြီးလို့ရှိရင်ဒီကွာ line လေးကိုလည်းဒီလိုမျိုးလေးပထမဟာလေးနဲ့ကိုနည်းနည်းအပြိုင်ပေါ့နော်အဲ့လိုမျိုးလေးဆွဲချလိုက်နော်အဲ့တော့ဒါ5 cm ပေါ့ဒီ original တော့1 cm လောက်တော့ကွာသွားတာပေါ့နော်ဒီနားလေးနည်းနည်းတိမ်မယ်နော်ကွာမရှိတဲ့ဘက်ချမ်းပေါ့ကွာမရှိတဲ့ဘက်ချမ်းကြအမတို့7 cm လောက်နော်7 cm လောက်ကားပါမယ်အဲ7 cm ကနေပြီးတော့အမတို့ဒီမြင်းပေါ့နော်ဒူးမြင်းကနေဘယ်လောက်ထွက်လိုက်မလဲဆိုတော့3 cm ထွက်လိုက်မယ်နော်အဲ3 cm အမှတ်အဲနှစ်ခုအရင်ဆက်မယ်ပြီးတော့ပြီဆိုတော့မှအပေါ်ဘက်ကိုအမတို့ white ကလေးကတ်နဲ့ဝိုင်းမယ်ပိုကားကျင်လို့ရှိရင်ထပ်ပြီးတော့ဒီဘက်ကို8 9 10ဒီဘက်ကိုလည်းများစွာချဲ့လို့ရတယ်ပေါ့နော်အဲ့တော့အမတို့ကဘောင်းမီမှာပါတဲ့ဟာကတောင်းမဟုတ်ဘူးအတန်းလေးချုပ်ရမှာပေါ့နော်ဖိထားတဲ့ပုံစံမျိုးလေးဒီဥစ္စာကမီဒီယံ site ကကြတော့လေအမနဲ့ကြကွာနည်းနည်းရှည်တယ်ပေါ့နော်ကွာနည်းနည်းရှည်တဲ့ခါကျတော့အမကဒီကနေပြီးတော့မှထက်ချလိုက်မယ်1 cm နှုတ်လိုက်မယ်ပေါ့နော်ဒီ original ကနေပြီးတော့မှအမကွာနည်းနည်းအောက်ကျတက်တော့လေကွာတိုးတဲ့ခါကျတော့နော်အဲ့လိုမျိုးအပေါ်ပိုင်းကိုအမတို့ကပတ်ပြဆွဲမယ်အဲ့တော့အမတို့ကဒီမှာတောက်စာကိုအမတို့ကတောက်မချုပ်ရဘူးဖြစ်တဲ့အတွက်နော်ဒီမှာ30အဲ့တော့ဟိုဘက်ဘေးနားကလည်းအပြိုင်30ဒီဘက်ဘေးနားကလည်းအပြိုင်30နော်အဲ့ဒါလေးကိုအမတို့ကချုပ်ရမှာပေါ့နော်အခုအစိမ့်နဲ့ဆွဲပြထားတာလေးကိုအမတို့ကချုပ်ရမှာပေါ့နော်တောက်အထက်ကနေမချုပ်ခဲနဲ့ကဲအဲ့တော့အမတို့ကပတ်ပြားဆွဲမယ်ကပတ်ပြားကတော့အမကပုံမှန်3 cm ပဲဆွဲပါတယ်နော်အဲ့မှာကပတ်ပြားမှာအမတို့ကတစ်ခါတည်းတောက်ကိုဖြောက်ချလိုက်မယ်နော်အဲ့တော့ဒါကခောက်ရမယ်အပိုင်းဖြစ်သွားပြီပေါ့နော်ဒီတောက်စာကိုတစ်ခါလေးဖြောက်ချလိုက်ဒီရှေ့မှာဇစ်ထည့်ရမှာပေါ့နော်ဇစ်ထည့်ရမှာဖြစ်တဲ့အတွက်ဒီကွာလိုင်းကနေပြီးတော့အရှိကို3 cm ထုတ်မယ်နော်အဲ3 cm ကဒီကပတ်ပြားထုတ်စရာမလိုဘူးပေါ့နော်ဒီကိုတွေကပဲထုတ်ရမယ်သူ့ရဲ့အရှိပေါ့နော်ဒီလိုအရှိကကြတော့zip ပေါ်မူတည်ပြီးတော့အမတို့ကအတူအရှိလုပ်လို့ရတယ်ပေါ့နော်ဥမာ8လက်မ zip တက်မယ်ဆိုအမတို့ကဒီကနေဒီကို8လက်မဒီတိရမှာပေါ့နော်8လက်မဆိုတော့အဲ့တော့8လက်မ zip ဖြစ်တဲ့အတွက်အမတို့က8လက်မထပ်ပို့ပြီးတော့ white လိုက်မယ်8ခွဲလောက်ပေါ့နော်ဒီကနေဒီကို 8.5 cm လောက်ထုတ်လိုက်ဟုတ်ပြီနော်အဲ့လိုမျိုးလေးအဲ့တော့အမတို့ဒါရှေ့ချမ်းပြီးသွားပြီပေါ့နော်ညှပ်ဖို့ပဲကြံလာတော့လေမတို့ဒီဓာတ်ကိုခောက်ရမယ်နော်ဒါက
ရှေ့ချမ်းကပတ်ပြားဒါကတော့နောက်ချမ်းပေါ့နော်နောက်ချမ်းမှာအမလှုပ်ချင်တာလေးတစ်ခုရှိတယ်ဘာလဲဆိုတော့အမဒီကွာလေးနည်းနည်းသိမ့်ချင်တယ်ပေါ့နော်ဘာလို့ဆိုတော့အမကတင်မရှိဘူးပေါ့နော်အမတင်ပြားတဲ့ထဲမှာပါတယ်တင်ရှိတဲ့လူတွေဆိုရင်တော့ဒီတိုင်းယူပေးလို့ရတယ်အဲ့တော့အမနည်းနည်းလေးဒီကနေပြီးတော့ပါမယ်ပေါ့နော်နောက်လို့ဆိုရင်အဲ့ဒါကြီးကအောင်းအောင်းဖြစ်နေလို့ပေါ့နော်အမကဘယ်လောက်ထိလဲဆို1.5 လောက်ထိပါလိုက်မယ်နော်အဲ့တော့ဒီတိုင်းလေးပဲထားအောင်မယ်အဲ့တော့အမတို့အကားဖြစ်တဲ့အတွက်ရှေ့ချမ်းမှာတော့လူတိုင်းပဲကားမယ်ဒီဘက်ကို7ဒီဘက်ကို5နော်ပြီးကြရင်ဒူးမီကနေပြီးတော့မှဒီဘက်ကို4.5ပြီးရင်အပေါ်ကိုလည်းပြပြလေးသွားဆက်နော်ထောက်နေတဲ့နေရာကိုတစ်ခါရဲကတ်လေးနဲ့ဖြည့်ပေးပါပြီးရင်ဒီတိုင်းလေးလာမယ် original မြင်းတိုင်းလေးပဲဆင်းသွားမယ်เนาะဒါကြီးကိုပါချလိုက်တယ်ပေါ့เนาะပြီးတော့မှဒီမှာ5 cm 5 cm မြင်းနဲ့တော့မယ်เนาะအဲ့ခါကြလို့ရှိရင်လည်းအမားတို့ဒီကနေဒီကို1.5 လောက်နည်းနည်းလေးတော့ပြန်ထွက်ပေးရမယ်1.5အမို့ဆိုတော့အကားကြီးကမပြည့်ဖြစ်နေလိမ့်မယ်အဲ့တော့1.5 မြင်းနဲ့5 cm မြင်းနဲ့ကိုဆက်လိုက်မယ်ဆက်ပြီးတော့ဒီနောက်ကအမားတို့စားထားပြီးတော့ white ထားတဲ့မြင်းနဲ့လူမျိုးပြန်ပြီးတော့ထားလိုက်မယ်ပြန် white ထားလိုက်မယ်ပေါ့နော် okay ဒီလိုမျိုးရသွားပါပြီပပပြားကလည်းရှေ့ချမ်းတိုင်းမယ်အမားတို့အထဲကို1 cm ယူပြီးတော့မှအပေါ်ကိုအဲ့မြင်းကနေပြီးတော့3 cm တက်မယ်အဲ့တော့ဓာတ်ကိုတစ်ခါလေးဖြောက်မယ်အဲ့တော့ဒီဥစ္စာယူညှက်ထုတ်လိုက်မယ်ပြီးကြလို့ရှိရင်ဒီကပတ်ပြားကိုခောက်လိုက်မယ်เนาะအဲ့ဒါအမှမပြတော့အကုန်လုံးပြီးသွားပြီပေါ့နော်အဲ့တော့ဒီမှာအမတို့ရှေ့ချမ်းရှေ့ချမ်းမှာစစ်တက်ဖို့အတွက်เนาะဒါလေးနှစ်ခုလိုတယ်ဒီဥစ္စာကြတစ်ဖက်ကအပိတ်ပေါ့နော်အဲ့တော့အပတ်လေကို1 cm ချမ်းပြီးတော့ညှက်မယ်เนาะအပတ်လေကို1 cm ချမ်းပြီးညှက်မယ်ပြီးတော့ဒီဥစ္စာကြတစ်ဖက်ကိုအပိတ်ကျန်တဲ့အပတ်တစ်ဖက်ကကြတော့1 cm လေးချမ်းပြီးတော့ညှက်မယ်ပေါ့နော်တစ်ချက်เนาะဒါလည်းခောက်ပိတ်ကိုတစ်ချက်ပဲညှက်မယ်နောက်ပြီးလို့ရှိရင်ဒီဥစ္စာကတော့ရှေ့ချမ်းဘောင်းမီပတ်တယ်ပေါ့နော်ဒီမှာအကားအောက်ကအဲ့ဒီအကားအောက်မှာအမားတို့ကနည်းနည်းသိမ့်မယ်ပေါ့နော်အောက်ကနေပြီးတော့1 cm တက်ပြီးတော့ကတ်နဲ့ပြန်ဝိုက်ပြီးတော့သိမ့်ပါမယ်နော်ဘောင်းမီလေးပူလာအောင်ဘဝိုက်ကလေးဖြစ်အောင်နော်ဒါကတော့ညှက်ထုတ်ပြလိုက်တော့နော်ပြီးသွားလို့ရှိရင်ဒီမှာကပတ်ပြားဒါကရှေ့ချမ်းကပတ်ပြားညီမတို့တောက်တွေတစ်ခါလေးခောက်ထားပြီးသွားပြီနော်ခောက်ထားပြီးသွားပြီပပတ်လေကိုဘယ်လောက်ချမ်းရမလဲဆိုပပတ်လေကို1ပပတ်လေကို1ချမ်းပြီးတော့ညီမတို့4ချက်ညှက်ရမယ်ရှေ့ချမ်းကပပတ်လေကို1ချမ်းပြီးတော့4ချက်ညှက်ရမယ်နော်ရှေ့ချမ်းကပတ်ပြားကအဲ့တော့ရှေ့ချမ်းနေအကုန်ပြီးသွားပါပြီနောက်ချမ်းကပတ်ပြားနောက်ချမ်းကပတ်ပြားကြတော့အမတို့ဒီမှာကွာဘက်ကိုကြတော့အမတို့ခောက်ပိတ်ညက်မယ်အဲ့လိုခောက်ပိတ်ကိုအမတို့ကပပတ်လဲ1 cm ချမ်းပြီးတော့ဒီဘက်ကိုတော့ခောက်ပိတ်ထားရမယ်နော်ပပတ်လဲ1 cm ချမ်းပြီးတော့2ချက်ညက်ပါမယ်နော်ကဲအဲ့တော့ဒီမှာနောက်ချမ်းမှာလည်းရှေ့ချမ်းလိုပဲအောက်ရှေ့ကို1 cm တက်ပြီးတော့ white ပါမယ်အဲဒီအကုန်လုံးကိုညှက်ထုတ်ပြလိုက်နော်
တော့အမတို့ဘောင်းမီလေးပြီးပါပြီဒီဘောင်းမီလေးရဲ့ပတ်တန်ပြီးသွားပါပြီ